ဒီဟာကတော့ဂျီနီယာလို့ခေါ်တဲ့ငါးမျိုးလေးပေါ့ ဒီကတော့ကျွန်တော်ဒီအဖွားရဲ့မောင်လက်ထက်တည်းရှိရကံပေါ့အဲ့ဒါနဲ့ကျွန်တော်ကဒီနောက်ဆက်ရှိရနေစပြီးတော့ចောင်းပြီးပြီးချင်းစပြီးငါးပြန်မွေးလာပေါ့လေ2019လောက်မှာမျိုးမြန်မာမျိုးရင်းငါးတွေပဲစိတ်ဝင်စားလာတယ်ဆိုတော့ထွေးထွေးနဲ့မြန်မာငါးတွေပဲထည့်လာတာဆိုတော့အဲ့ဒါအခုဆိုရင်တွေ့ရတာကပြင်းလွင်ဘက်ကငခုံးမှာအော်တယ်ဆက်ဘတ်တွေတွေ့ရတယ်ပန်နာကာရာရှိတယ်ဒီကျွန်တော်လဲအလုပ်
ဒီကနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်
จ้าเราจุนเราเมนโชว์กันบ่เลยโอ้อุตสาหะบ่ดิยันละล่ะเว้ยอะที่เว้ยท่าละอะจังตรุโซมีเยตอกเด้อีอุตสาหะบ่เยบิงดิกาจีบ่ฮล่ะบ่บาเลยงาเอ็งมาขอละเอ็งมาอ๋อเอ็งมาเอ็งสิยาเราမျိုးเย็นบ่ถ้าแม้จรุดิกะยิงกะยาเป็ดดิมาก็ไอ้ตรุမျိုးสุดิยางาမျိုးดิรอชื่อตาบ่เลยอ๋อๆพ่านอ่ะยาได้คาดิกองนี่ก็ตีปันยา Mr. Chua told that Saria or Shringagoma, hyper grow amne, grow a sa, Najin a dragad or supana equosa, fancy nali to it to a sa, hippo sode, nga a song to a sa, better a sa name, person to a sari, trashy tabare, see that that again, Naji Tomu no miami, Najamae to a young gown look, Mr. Chua Sago, Sanjuji Jabu, Mamijan and all. Allow women lava, and a water and a piano to the library, Timiado, season little cool, no, then all go to do it in my yawny, eh? Yama muinga. Blue line at the Changa, the Mumu, or no, Ala Leo, General, New Pau Nileo, Piobiame, New Pau Dago, Wana Bade Louis, Taugu Piomono, General Piobiame Bono. Okay, then I do like Gilliam, Blue Light, Blue Pau Lesra. Go to do Eva. I go about Fanny Sapa Malibu. So Kachimaga, like Blue Light, and you look correct, Nibong Amuli, but General Sapa Tinasa. Digonia, the Kachibama, she be move on very much here, Chong the Liman, and Amuli to double. Oh, you know, Sama, or Pomme Agon is a Yurabo. So I am a Yurama, so achieve by Mirara, she is a Tigon is on the Nessa, Pada, to our generation of Kula or she died. Oh, Dia, that Okoya or Pugan. Dad of Pugan, Hotte. The Kali is a legend or Sandy Tinama. ตะคาเลตาผอกไล่ตาเว้ยอ๋อตีนเตียก็นี่ပြီးတော့အချီးလေးပါတယ်ပုံမှန်ကျွေးပြီးကိုယ်တော်ဘောကြတဲ့ကောင်လေးပါတယ်ဆိုရင်ကျွေးထုတ်ပြီးတော့ဟာဟာထောက်လိုက်တာပါဗောအချီးတွေကပုံမှန်ကအမျိုးမေးလိုက်တဲ့အချိန်ရောက်ပြီဆိုတော့သူကြောကုန်းပဲဒီမှာညီရဲလာကြတာအာပြမားတွေဆိုတော့ပိုက်ကဟိုပြီးတော့ဖြူပြီးတော့ဝလာကြတာဗောအဲ့ဒါဆိုတော့သူတို့ဥတွေပါတယ်သိထားပြီဆိုတော့သူတို့ရတာဟောအဲ့လိုလွှ
ตัวเนี่ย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 
ตัวอธิกก็อม่าริอนาไอ้อุริบาเปลี่ยนปอกละบ่ด้วยอ่าอนาปีบ่ด้วยอ๋อถ้าเราครูไลท์เจอได้งาลีดีกว่าမျိုးก็တော့တုံမျိုးတော့တော့ရှိတာပေါ့ဒီကချင်ဘက်မှာကမျိုးရှိတယ်ကုတာဘက်မှာတမျိုးပြီးတော့ဟိုစခိုင်းဘက်မှာလည်းအဲဒီတန်ညိုထမန်တီလို့ခေါ်တဲ့ဒီလိုမျိုးတူနေပါငါတူတည်းရှိကြတယ်တော့တော့တန်ညိုမျိုးပဲเนาะတန်ညိုမျိုးစုတွေอ่ะပဲဟုတ်ကဲ့ ตัวอธิกก็တော့ဒီสปอนเซอร์สปอนเซอร์ตัวเนี่ยมองท่าไล่ย่าล่ะป่ะเปียอ่ะไอ้อ่ะเนี่ยส่วนดีๆเท้ามาชื่อไอ้ไบแคทีเรียดีบายเนี่ยการไซเคิลขึ้นตัวอย่างเงินลบออกหมดเลยหม่วยไอ้เท้ามาอัญญีจี้ดีบายเลยส่วนตัวพวกอ่ะ
ดีงาป้องดีตัวกะတော့အဆင်မပြေဘူးပေါ့သူအဲ့စိုက်ကောရန်သွားပြီဆိုတော့ကျွန်တော်ဒီငားတွေပဲထည့်ထားပြီးတော့ဒီခါလေးထည့်ထားလိုက်တယ်အဲ့ဖမ်းမလုံးလေးတွေမှာဒီအခွဲလေးရာနဲ့လောက်ထားတဲ့ဒီရေမြတ်အတူပါပေါ့ရေမြတ်အတူဟိုမှာဖောက်တဲ့လူတွေတော့များများတော့ဒီလိုရေမော်တွေသုံးကြတာရှိတယ်အဲသူကဘာဖြစ်လဲဆိုတော့ဒီအရွက်တွေကအစာတွေမှာနင်းနေဓာတ်လို့အဲ့ထက်တာလေးရှိတယ်ဆိုငားတွေပဲထိခိုက်န
ที่อุ้ยลายเป็นสาหน่งเดียวเป็นสาหน่งเดียวเนาะไอ้กองว่าจนเราดีก็ดีเลยไอ้เครื่องเล็กยามนี้เวทาเลยเดี๋ยวชี้อ่ะแล้วเราโก้จนเราดีพูดเพื่อที่จะเศร้าที่เป็นประมาณนี้ข้าวบ้องโดนเจ้าทูทูอย่างเย็ดทาบีเนาะถ้าเป็นเพื่ออะไรเดี๋ยวเนาะจะเนี่ยไปก็ท่องทาไปเลยเดี๋ยวส่วนที่เราปองจันลีเช็ดตัวเราโก้อ๋อเนี่ยที่แบบเราท่องทาเลยเดี๋ยวยีนั้นมาส่วนเนาะเนี่ยหลุดหมดไปเลยทุกคนยีนี่หลุดยีหมอหลุดหลุดพี่ครับทีนี้อะไรบ้างเนี่ยนี่ตาจ้าตาอีสานเนี่ยยีชีวิตเรายีรูดฟ้าอยู่ด้านเนี่ยนี่อะไรมาส่วนชนว่าท่าอะไรเดี๋ยวท่านอธิการเราทีนี้อะไรเลยตัวเสกเทียนมาละทีนี้อันนี้เกี่ยนเนี่ยอุตส่าห์ตาพะโลยานี่อะไรเสร็จสุดที่เราอธิการท้าไปพูดเรื่องตัวเราบ้างมันแน่นอนใจตัวเรียกว่าบอกกูนายกูเล่าใจงาสาดีตาเขาหลังใจไอ้เช่นใจที่ยามาโอ้ที่ชงจู่เดียววินจู่บีร์
50 တရာလောက်ဆီရနိုင်တယ် formula တွေရှိသေးလားအထီးဘယ်နှကောင်အမနှကောင်ဘယ်နှကောင်လဲအာကျွန်တော်ကပုံမှန်ကတော့အမပုံများလေအပူကောင်းတာပေါ့ဘာကြောင့်လဲဆိုအချီးတွေအမကိုအရင်နှောက်ရက်တယ်ဆိုရင်အမတွေကို stress ကြီးပါတယ်ဒါအများလာတတ်တယ်ဒါပေမဲ့တကောင်ပြီးနောက်တကောင်ဖြစ်သွားရဆိုရင်ပထမကောင်ကလည်းနည်းနည်းနားနိုင်ချေရသွားတော့သူလည်းတန်ရဖြစ်နိုင်ချေနဲ့နည်းသွားတယ် stress နဲ့နည်းသွားတယ်ပြီးဥတွေပါထွက်နိုင်တာလည်းပို့ပြီးတော့ညာသွားတာပေါ့ပြင်ဆင်ထားတဲ့ကံလေးပါဒီကံလောက်ဆိုရင်ရောဘယ်နှစုံလောက်ဖောက်လို့ရလဲဒီဟာရွယ်နေတဲ့ဆိုရင်တော့ကျွန်တော်မှန်းညင်တာဟွာလောက်ပေါ့အမ၄កောင်အချင်း၄កောင်လောက်ဆိုရင်တော့အဆင်ပြေတယ်အကောင်ရမ်းများသွားရဆိုလည်းဘာပြဿနာဖြစ်လဲဆိုတော့ဥရီတာများလာတော့သူတို့တွေလည်းပြန်စားပြစ်လိုက်တာကိုဖြစ်လာကြတာပေါ့ဆိုတော့ကိုရနိုင်တဲ့အပေါက်ကငဲသွားတယ်ငါသဘောတဘာကတော့ပါဇက်တဲစိုင်တော့စားတာပဲဆိုတော့သူကသူ့ပေါက်စားပဲဖြစ်ဖြစ်ဥဖြစ်ဖြစ်အညိုအဲပေါက်ကစားဖြစ်ဖြစ်စားပြစ်လိုက်တာပဲဆိုတော့အညိုပေါ့သူတို့ဥထလိုက်ပြီဆိုတာနဲ့ရေးကြည့်တာကတော့ဥတွေထုတ်ရင်ထုတ်မှုန့်ရင်လည်းအဲဒီအကြီးကြီးကိုထုတ်ရင်ထုတ်တယ်လိုက်အစိုးဥတွေကအမအောင်နိုင်ရှိကြရဲအဲ့ဒါဆိုဖြူသွားကြအောင်အဲ့အောင်တဲ့ဥတွေကတော့ကြည်ကြည်လေးပဲကြံခဲ့ကြပဲဆိုတော့အဲ့ဥတွေကဘာပြဿနာပြီးနိုင်လဲဆိုတော့ပိုတွေတက်လာပြီးတော့သူ့ဖေးကရမှာရှိရဲဒီအောင်နိုင်တဲ့ဥတွေကိုပြဿနာပြီးနိုင်တာပေါ့ဆိုတော့တက်နိုင်တဲ့အဲ့9နိုင်6နိုင်လောက်စောင့်ပြီးကျွန်တော်ဒီဟိုပက်ပက်တက်လေးနဲ့ဟိုထုတ်ပစ်လိုက်တာပေါ့အဲ့ဥတွေကိုဥချပြီးတော့9နိုင်6နိုင်ပေါ့နော်ဟုတ်တယ်ဟုတ်ဟုတ်ဆိုတော့ဒီကျွန်တော်သားပေါက်တွေစကြွေးဖို့အတွက်ကအရင်ဆုံးအရေးကြီးတာ infusory ရလို့တာပေါ့ဆို infusory ကျွန်တော်ပြောလို့လုပ်လဲဆိုတော့ဒီကနေမှာ float တွေဘာတွေကိုကျွန်တော်အချောက်ခလန်းထားလိုက်ပြီးတော့သူတို့ဖောက်ပြီးပေါက်မပေါက်ခင်နေ့မှာအရေးထဲမှာထည့်ထားလိုက်တယ်ဒီကောင်တွေကဆွေးသွားပြီးတော့ infusory လေးပေါက်လာတယ်ဆိုတော့ငါပေါက်စားလေးတွေကသူတို့ကဥကနေပေါက်လာပြီးဆိုတော့ ready အစာရသွားတာရသွားရောနော် float လေးကိုပဲပြန်သုံးပြလိုက်တာဆိုတော့အဲ့အများရဲ့များလို့အချောက်ထန်းထားလိုက်ပြီးတော့ဒီလွင်တော်တော်ဖောက်ဖို့အတွက်ပြန်ပြီးတော့ထည့်ပြီးလိုက်တာတပတ်လောက်ကြာတဲ့အချိန်ကျရင်ဒီ၅ပေါက်လေးဆိုဒီ vinegar eel ဆိုခေါ်တဲ့ဒီတီကောင်တို့တက်တက်လေးဆိုအဲ့အားလေးတွေ့တာဆိုတော့ကျွန်တော်ဘယ်လိုဆဖောက်လဲဆိုတော့ဒီရေသတ်ထဲမှာပန်းစည်းအပိုင်းလေးထည့်လိုက်ပြီးတော့တပတ်နှစ်ပတ်လောက်အချိန်ဖောက်လိုက်တယ်ဒီအဲ့အချိန်ပေါက်အချိန်တတ်ဖြစ်စီတဲ့ဒီ bacteria တို့ yeast တို့ကိုဒီစားတဲ့အဲ့ဒီတက်တက်လေးပေါ့ starter culture နဲ့ကျွန်တော်20 30လောက်ထည့်လိုက်ပြီးတော့အတူတူတော့ဟိုပါပေါ့ဆပွားလာကြတာပေါ့တပတ်နှစ်ပတ်လောက်နေသူကအစာကြည့်လို့ရတယ်သူမျိုး23ဆက်လောက်အဲ့အချင်းဖောက်တာတဲ့ထဲကိုထည့်လိုက်ရပါတော့เนาะဟုတ်တယ်သူကတပတ်လောက်ဆိုရင်သူက ready ပဲငါးတွေးဖို့တော့ကအော်ဟုတ်တယ်တော့ကတော့လို့မျိုးဖြူဟုတ်တယ်ဟုတ်တယ်ဒီရေကလည်းပုံမှန်လေးပြရဒီရေဒီငါးပေါက်လေးငါးသားပေါက်လေးမဝင်မပါတော့အောင်ဒီရေဆက်စကားလေးသုံးပြီးတော့အဲ့နေပဲကျွန်တော်ရေကထုတ်ပစ်လိုက်တယ်ရေထည့်တယ်ဆိုရင်လည်းဒီတိုင်းဘွားနဲ့ဒီတိုင်းတန်းထည့်လိုက်တာဘာကြောင့်လဲအဲ့ငါးပေါက်လေးတဲ့ကြောကုန်းတွေပါချိနိုင်လို့ဆိုတော့ကျွန်တော်ဒီရေဆက်တော့ပဲရေပြန်ထည့်လိုက်တယ်ဆိုတော့အဲ့ရေဆက်ကအဲ့ဒီအရှင်ကိုကာပြီးသွားတာပေါ့Okay. ဒီဟာကတော့ဂျီနီယာလို့ခေါ်တဲ့ငါးမျိုးလေးပေါ့ဒီအဓိကဘလက်တိုင်ဂါဒီကောင်ကဘလက်တိုင်ဂါတွေပဲ။အိုးသုံးနှစ်လောက်ရှိပြီဒီတန်းမှာကျွန်တော်ဖောက်ပြန်နေတာ။ကနေတီးရတယ်ဒါတော့ပဲစိုက်
ဒါဆိုရင်တော့အထီးပေါ့သူကအယောင်နေဆိုသိတာညီရဲ့နေအဲယောင်နေဆိုတော့ကျွန်တော်သုံးနှစ်ခွဲရှိပြီ10កောင်နေရနေပြီးတော့တော်တော်လေးပွားပြစ်တာဖလက်တိုက်ကတော်ရီရောနော်ဒီကတော့သူ့လိုလိုတ ਿਆਂ လွှတ်ထားပြီးတော့အာပေါ်တဲ့စနစ်ပေါ့လေအဲ့တော့အဓိကကတော့အပင်တွေထူထူထားထားပြီးတော့သူ့လိုလိုအစာတွေပါလေပေါ်ပေါ်များများရှိတယ်ဆိုရင်တော့ငါးအသေးအတွက်ကအဆင်ပြေတာပေါ့အစာတွေပါလေကြွေးတယ်မလို့တော့မလို့ကျွန်တော်ဒီတန်းပြစ်ထားရင်သူ့လိုလိုပွားတာလားဩတရားတော့စောစောပြအင်ဒီပါလေရေနေရစမ်းဖောက်နေတဲ့နေရာလေးပေါ့လေကျွန်တော်အခုနှစ်နေရာလောက်ထားရရှိတယ်ခိုးဘက်ကတော့ circulation ပြီးထားတာပေါ့လေဒီဆက်လေးနဲ့ညာကတော့ရေတီပဲထားထားလိုက်ပြီးတော့ဒီသဘာဝအတိုင်းအပင်တွေပါမြန်မာထူထူလေးလုပ်ပေးထားလိုက်တာ